အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်အကြောင်းအရာတော့ Veeam agent for Microsoft Windows လက်ရှိ Veeam ကိုကျွန်တော် Microsoft Windows OS တွေပေါ်မှာထည့်သွင်းသုံးပြီးတော့ကျွန်တော် backup တွေ resource တွေပြုလုပ်တဲ့ဒီ software တွေအကြောင်းပြောရတော့မှာဖြစ်ပါတော့လက်ရှိ Veeam ကတော့ကျွန်တော်အကုန်လုံးသိရတဲ့အတိုင်း Veeam backup replication product တွေနဲ့ကျွန်တော်တကယ်ကိုအပေါင်းတော့မှသုံးယူနေကြတာဖြစ်ပါတယ်เนาะဒီ Veeam backup replication တွေကမှကျွန်တော်လက်ရှိဒီ Microsoft Windows ပေါ်မှာ run တဲ့ Veeam agent အကြောင်းပြောပြမယ်ပြောပါတယ်Veeam agent ကတော့ Windows အတွက်လည်းရှိသလိုကျွန်တော် Linux OS တွေအတွက်လည်းများစွာထုတ်တာတော့ဖြစ်ပါတယ်เนาะ။ဟိုမှာကျွန်တော် Sandbox သုံးမျိုး Sandbox ပေါ်မှာ run ဖို့အတွက် Veeam agent ရှိတယ်။ Red Hat ပေါ်မှာသုံးဖို့အတွက် Veeam agent ရှိတယ်။ဒါမှမဟုတ်ရင်တော့ Ubuntu စားတဲ့ကျွန်တော် Linux OS များစွာပေါ်မှာသုံးဖို့အတွက်လည်းဒီ Veeam agent product တွေကိုထုတ်ပေးတာဖြစ်ပါတယ်เนาะ။Veeam agent ကတော့နှစ်မျိုးရှိတယ်ကျွန်တော် free version လည်းရှိတယ် license version လည်းရှိတယ် license version မှာworkstation version စာ version ရှိမှာเนาะ license အကြောင်းကတော့ကျွန်တော် video tutorial မှာထပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။လက်ရှိတော့ကျွန်တော် Veeam agent ကိုဝင်ပြီးနောက်ဆုံး Windows ကိုဆက်ပြီးလေ့လာကြည့်အောင်။အဓိကကျွန်တော် Windows OS ပေါ်မှာကျွန်တော် data တွေ OS တွေမပြောင်းပြအောင်ကျွန်တော်ဒီအသုံးပြုတဲ့ backup solution software ဖြစ်ပါတယ်เนาะ။သူကတော့ standalone backup ပေါ့လို့ဆို OS level မှာ run တဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်backup လုပ်တဲ့အခါမှာလည်းကျွန်တော်ကဒီ OS ရဲ့ data တွေ OS ရဲ့ဒီ system file တွေကိုကျွန်တော်က external head တွေတောင်းလို့ရှိရင်ကျွန်တော်network file sharing နေရာနဲ့ကျွန်တော်သိမ်းဆည်းလို့ရတယ် restore ပြန်လုပ်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ဒီ cloud storage တွေပေါ်မှာလည်းကျွန်တော်က restore လုပ်လို့ရတယ် backup လုပ်လို့ရတယ်နော်ဒါမှမဟုတ်ရင်ကျွန်တော် Veeam backup server နဲ့အတူတူတွဲပြီးတော့ကျွန်တော်လုပ်နိုင်မှာဖြစ်ပါတယ်နော်Okay ဒီလက်ရှိမှာကျွန်တော်ကဘာပြဿနာရှိလဲဆို data တွေကျွန်တော် encryption လုပ်ခံလိုက်ရအောင် ransomware တွေပါဝင်ပြီးတော့အဲကျွန်တော် data တွေပြန်ရောက်ခက်ခဲသွားတာအဲ့လိုမျိုးပြဿနာတွေလို့ကျွန်တော်ဒီ Veeam agent နဲ့ကျွန်တော်ကဖြေရှင်းနိုင်မှာဖြစ်ပါတယ်ကျွန်တော်ကနေ့တိုင်းကျွန်တော်က Veeam agent ကိုသုံးပြီးတော့ data တွေကိုမြင်တဲ့ backup လုပ်ထားမှလို့ရှိရင်ကျွန်တော် ransomware အကြောင်းကျွန်တော် encryption ဖြစ်သွားရင် data တွေကိုလည်းပြန်လည်ရယူနိုင်မှာဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုပဲနဲ့ကျွန်တော် ransomware ဖွင့်ထားတဲ့လူတယောက်ကိုကျွန်တော်အဆင်ပြေပြီးတော့ခု file ပြန်မြင်အောင်လုပ်ပေါ့ဗျာတက်တာသွားတော့ backup option တွေအောင်ကျွန်တော်ဒီ computer တစ်ခုလုံးပေါ့နော် OS file တွေရော partition တွေရော partition မှာ share data တွေအကုန်လုံးကိုကျွန်တော်က backup လုပ်လို့ရတယ်ဒါပေမဲ့တစ်ခုရရှိအောင်ကျွန်တော် OS တစ်ခုလုံးဒီ computer တစ်ခုလုံးမှာရှိတဲ့ data တွေကိုကျွန်တော် backup လုပ်ရဆိုတော့ဒီနေ့တင်ကျွန်တော် schedule နဲ့ data backup လုပ်မှဆိုရင်အနေငယ်တော့ကြာအောင်နော်ကိုယ့်ရဲ့ဒီ direct storage attach ပေါ့ direct ချိန်ရတဲ့ story မှာကိစ္စမရှိဘူးနောက်ကနေဖြတ်ပြီးတော့ နောက် file share နေရာနဲ့တွားမှဆိုရင်ကျွန်တော်လေးမှာနော်နည်းနည်းလေးကြာတော့ဟုတ်ပြီကျွန်တော်ဘုံလုံးလေးပဲဆိုမှကျွန်တော် C partition လား D partition လားစသဖြင့်ကျွန်တော် backup လုပ်နိုင်မှာဖြစ်ပါနော် partition လိုက် backup လုပ်နိုင်တာဒီ file လေးပဲဆိုတော့ဘယ် folder လေးတွေပဲကျွန်တော်တို့ backup လုပ်ရှင်နေစလာတယ်ကျွန်တော်ဒီကိုစိတ်ကြိုက် folder တွေပြီးတော့ပဲကျွန်တော် backup လုပ်ရအောင် folder file လေးပဲကျွန်တော်အနေယူမှာဖြစ်လို့တော့ကျွန်တော်သက်ဆိုင်ရာကျွန်တော် folder တွေလိုက်ပြီးကျွန်တော် folder တွေမှာ file လိုက်ပြီး backup လုပ်တာဆိုတော့သူကတော့ကိုတက်မှတ်ထားတဲ့ဒီ folder ကို backup လုပ်ကျန်တဲ့ဟာတွေတော့ဒီနေ့မဆိုင်ဘူးเนาะ backup လုပ်မှာပေါ့ဒါတော့ကိုရဲ့လိုအပ်ချက်ပေါ့လုပ်ငန်းလိုအပ်ချက်ပေါ့မလို့ကျွန်တော် backup လုပ်နိုင်မှာဖြစ်ပါတယ်เนาะတကယ်ကိုရဲ့ OS ကအရင်ရေးမကြည့်ဘူး OS ကြာဝင်ပြီးတော့ပြန်တင်ပြီးသုံးနေရတယ်ဒါပေမဲ့အဲဒီမှာရှိတဲ့ file တချို့ကတော့အရင်ရေးကြည့်ရဆိုရင်ကျွန်တော် file လေးပဲ backup လုပ်ပေါ့ဒါမှမဟုတ်ရင်ကျွန်တော်က OS ကိုလည်းမကြာချင်ပြီးအဲဒီ OS မှာရှိတဲ့ software application တွေကျွန်တော်ရေးကြည့်တဲ့ business software ဆိုရင်တော့ဘောလုံးလေးပဲလုပ်တာပေါ့နော်ဒါမှမဟုတ်ရင်အရင်ကိုရဲ့ laptop desktop ကြီးအရင်ရေးကြည့်တဲ့လုပ်ငန်းတွေတောင်းလိုက်မရှိသေးဘူးနည်းနည်းနေအောင်အသုံးညင်နေဆိုလို့ရှိရင်တော့ကျွန်တော် entire computer ဒီ level နဲ့ကျွန်တော် backup လုပ်ပြီးဒီဆိုလို့ပေါ့နော်recovery လုပ်မယ်ဆိုလို့ကျွန်တော်ကဘယ် material restore ပေါ့ဒီ computer level တစ်ခုလုံးကကျွန်တော် restore လုပ်တာတော့ဘလုံး level restore နော်ဒီ partition လိုက် restore လုပ်တာတော့ file level restore ကျွန်တော်ဒီသက်ဆိုင်ရာ folder တွေ like restore လုပ်တာစသဖြင့်ကျွန်တော် restore ပြုလုပ်နိုင်မှာဖြစ်ပါနော်ဟုတ်ကျွန်တော်ကဒီ backup လုပ်တဲ့ခါမှာလည်း backup အနေနဲ့ထွက်လာမယ့် file ကျွန်တော်ကဒီကိုယ့်ရဲ့လက်ရှိ header မှာပဲ laptop desktop မှာရှိ header မှာပဲတင်လို့ရလို့ကျွန်တော်က external drive တွေမှာတင်လို့ရပါ external header တွေ USB state တွေနော်တင်လို့ရမယ်ပြီးလို့ရှိရင် share folder ပေါ့နော်ကျွန်တော် file share နေရာတစ်စင်ကျွန်တော်ကဒီ file server တွေပါနဲ့ချိန်ပြီးတော့ကျွန်တော်က backup တွေဆွဲလုပ်ရမှာဖြစ်ပါတယ်ဒါမှမဟုတ်ရင်ကျွန်တော် Veeam server နဲ့ချိန်ပြီးတော့လေကျွန်တော်backup တွေဆွဲလုပ်နိုင်မှာဖြစ်ပါတယ် server နေပြီးတော့လမ်းလုပ်ရအောင်ကျွန်တော်ဒီ OS နဲ့လုပ်ရမှာပေါ့နော် OS မှာလုပ်မယ်ဆိုရင်ကျွန်တော်ကဘာရှိဘူးလို့လဲဆိုတော့ဘောလုံး level ကိုလုပ်မယ်ဆိုရင်ကျွန်တော်ကVeeam media recovery stick ရှိဖို့လို့ media recovery ရှိဖို့လို့တော့stick နဲ့ပဲ CDTV နဲ့ပဲကျွန်တော် recovery bootable recovery လုပ်ထားအောင် Veeam ကိုနဲ့တက်မှာအဲ့ Veeam recovery media နဲ့တက်ပြီးတော့ကျွန်တော်ကဟို
resolve လုပ်ချင်တယ်ကျွန်တော် resolve ပြန်လုပ်နိုင်မှာဖြစ်ပါတယ်နော်ဒီ server level ကနေကျွန်တော်က centralize ပုံဖြစ်သွားတော့ okay ဒါတော့ကျွန်တော်အခုငါရှင်းပြတယ်ဟုတ်ပဲဒါပုံလေးထပ်ပြီးတော့မြင်အောင်လုပ်ထပ်ပြတာနော် external hard drive တွေ internal hard drive တွေကျွန်တော်က file share နေပြီး server နဲ့ကျွန်တော်ချိန်လို့ရမှာဖြစ်ပါတယ်နောက်ဆုံးကျွန်တော်ကကိုယ့်ရဲ့ infrastructure မှာတိတ်ပြီးတော့စိတ်မချဘူးကိုယ့် backup data တွေ cloud ကိုကျွန်တော်ချိန်ပြီးတော့လေ backup လုပ်နိုင်မှာဖြစ်ပါတယ်နော်ဘူဒီဝဲ recovery media တော့ကျွန်တော်ကလိုအပ်တယ်ဘင်းသုံးမှုဆိုတယ်ဘာလို့လဲဆိုတော့ရေးချောင်းတစ်ခုဖြစ်လာပြီ OS ကလည်းမတက်တော့ဆိုလို့ရှိရင်ကျွန်တော်ကဒီဘူဒီဝဲ drive တစ်ခုနဲ့ကျွန်တော်ဘင်းနဲ့ဘူဒီဝဲလောက်ထားတဲ့ဒီ media တစ်ခုပေါ့ DB drive ဖြစ်ရင်ပြင်လာမှရှိရင် USB stick ဖြစ်ရင်အဲ့ဒါနဲ့ပူတက်ပြီးကျွန်တော်ကကိုလုပ်ချင်တဲ့ recovery ပုံစံမျိုးကျွန်တော်show ပြန်လုပ်ရဖြစ်ပါတယ်နော်ဒါမှမဟုတ်ကျွန်တော်ကဒီ Veeam recovery media မှာပဲကျွန်တော်တို့ကWindows တွေကို repair လုပ်တဲ့ဒီ tool တွေလည်းပါတယ်နော်ဒါကတော့ဒီ Veeam recovery media အတွက်တက်ကျွန်တော် video tutorial တွေမှာထပ်ပြီးတော့ရှင်းပြပါမယ်နော်နောက်ပြီးတော့Veeam server နဲ့ကျွန်တော်ချိန်လို့ရတာပြတာနော် slide ထဲမှာVeeam backup repository ပေါ့နော်ဒီ server နဲ့ချိန်ထားတဲ့ဒီ backup တွေတင်ဆက်တဲ့ဒီ server တွေကကျွန်တော် storage ထဲမှာထားတယ်ဒီ Veeam agent နဲ့ကိုကျွန်တော်ကနှမ်းပြီးတော့ backup ယူမယ် resolve လုပ်နိုင်မှာဖြစ်ပါတယ်နော်server နေတော့ပုံမှန်ပါMicrosoft Hyper-V VMware vSphere environment မှာကျွန်တော်အသုံးပြုနိုင်မှာဖြစ်ပါနော်ကိုယ့်ရဲ့ Windows တွေက virtual machine တွေ run နေ Microsoft Hyper-V တောင်မရှိရင် VMware vSphere environment မှာနေဆိုရင်ကျွန်တော်ဒီ backend replication server နဲ့တွဲဖက်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်application level gas file system တွေလည်းကျွန်တော်လုပ်ရပါတယ်ကျွန်တော် monitoring တွေ email notification တွေပြီး backup ကိုကျွန်တော် copy ကူးရဲ့ပုံစံတွေစတာတွေကျွန်တော် server နဲ့တွဲဖက်ပြီးတော့ကျွန်တော်ကပြုလုပ်နိုင်မှာဖြစ်ပါနော်အဓိက feature တွေကတော့ကျွန်တော် instant recovery ချက်ချင်းကျွန်တော်ကဒီ recovery ပြုလုပ်နိုင်မယ်Microsoft Hyper-V VM တွေကိုလည်းကျွန်တော် recovery လုပ်နိုင်မယ်တောင်းလို့ရှိရင် server နဲ့ပေါင်းရမယ်ပြီး log တွေ backup database တွေ log တွေကျွန်တော်ပါမယ်ပြီး active full backup ပေါ့ကျွန်တော် backup လုပ်တဲ့အခါမှာသူကပထမဆုံးတစ်ချိန်မှာပဲကျွန်တော် full backup လုပ်လိုက်တာဒါမှမဟုတ်ရင်နောက်ပိုင်းကျတော့ရှင်သူက incremental backup ပေါ့အပြောင်းအလဲလေးရဲ့ state တွေကိုမှတ်ပြီးတော့ backup လုပ်ပြီးတော့ပုံမှန်တကယ်ကိုကအမှဒီကြားထဲမှာဖောက်ပြီးတော့ full backup ထပ်လုပ်ချင်တဲ့ဆိုရင်ကျွန်တော်ထပ်ပြီးတော့လည်းဒီကိုယ့် control ပေါ့နော် Veeam agent ဒီ control box တွေကျွန်တော်ပြုလုပ်နိုင်မှာဖြစ်ပါတယ်multiple job ဒီ backup job တွေကိုကျွန်တော်တပြိုင်နက်တည်းအများကြီးထားလို့ရအောင်ဒီတနေ့တည်းမှာပဲဘယ်အချိန်မှာကျွန်တော်ကမနက်7:00 နာရီမှာ backup လုပ်ထားမယ်နေ့လယ် 9:00 နာရီမှာထပ်ပြီး backup လုပ်မယ်လို့ပြော multiple job တွေကျွန်တော်ကပထမ backup ကကြတော့ကျွန်တော်က volume လေးပဲဖြစ်မယ်ဒုတိယ backup ကကြတော့ဒုတိယ backup job ကကြတော့ကျွန်တော် file လေးပဲဖြစ်စသဖြင့်နော်multiple backup job ဒါပေမဲ့ multiple backup job လုပ်ဖို့အတွက်ဆိုတော့ကျွန်တော် license feature ပေါ့နော်ဒီ Veeam agent ပေါ်မှာ Microsoft Windows free နဲ့သုံးမရဘူးကျွန်တော် workstation တို့တောင်ရှင် server feature license တွေဝယ်ပြီးတော့ကျွန်တော်ကသုံးမှာmultiple job တွေသုံးနိုင်မှာဖြစ်ပါတယ်နော် free version သုံးမယ်ဆိုတော့ကျွန်တော် job တစ်ခုပဲသုံးနေရမှာဖြစ်ပါတယ်နော်application web processing ဒီ application level တွေပေါ့ကျွန်တော်ကလိုက်ပြီးတော့ဒီစောင့်ကြည့်ပြီးတော့ကျွန်တော်ကbackup လုပ်လို့ရပါတော့ file indexing and search ပေါ့ဒါကတော့လက်ရှိကျွန်တော် resource ပြန်လုပ်တဲ့အချိန်မှာကျွန်တော်တို့ကဒီ sharp ရဲ့ပုံစံတွေပါတယ် index လောက်တာတွေပါတယ်ပြောင်းထည့်ပြီးတော့သုံးနေရမှာဖြစ်ပါတယ်နော်ပြီး schedule ချတာပြီးတော့နော် schedule ဆိုတော့ကျွန်တော်ကနေ့စဉ်ကျွန်တော် backup လုပ်မလားအောင်ရှင်weekend ပေါ့နော် weekend ဆိုကျွန်တော်ကတကယ်စနေနေ့နေ့မှာပဲတောင်းတောက်ကြနေအဲ့လိုမျိုး weekend နေ့မှာလုပ်မလားအောင်ရှင် weekday ပေါ့ weekday ဆိုတာကျွန်တော်ကရုံးဖွင့်ရက်တွေမှာနေ့တိုင်းလုပ်ရမလားစသဖြင့်နော်ကိုစိတ်ကြိုက်ကျွန်တော်ကနေ့ရက်ဒီအချိန်တွေလိုက်ကျွန်တော် schedule ချပြီးတော့ backup တွေလုပ်နိုင်မှာဖြစ်ပါနော်ဒီ backup လုပ်တဲ့အခါမှာလည်းကျွန်တော်ဒီမှာပုံနှင်းမှာလည်းမြင်အောင်ပထမဆုံး backup မှာတော့သူက full backup လုပ်လိုက်ဒီကိုယ့်ရဲ့ volume level ဖြစ်ဖြစ် entire OS လေးဖြစ်ဖြစ်တောင်းရှင် file level ဖြစ်ဖြစ်ကိုလုပ်လိုက်တဲ့ဒီ backup အချိန်မှာမူတည်ပြီးတော့အဲ့ backup ပဲသူက full backup ပေါ့နော်ဟိုဘက်ကtotal 100k ရှိတယ်ဒီဘက်မှာ 100k backup ယူလာလိုက်နောက်ပိုင်းကျတော့မှကျွန်တော်ကနောက်ရက်တွေကျတော့မှ incremental backup ပေါ့နော် incremental backup ဆိုတော့ကျွန်တော်ထပ်တိုးရတယ်ပြောင်းလဲရတဲ့အပိုင်းလေးကိုကျွန်တော် point ထောက်ပြီးတော့ကျွန်တော် backup ယူလာပါတော့အဲ့ကြတော့ကျွန်တော် story ကလည်းတက်တာပေါ့နှုတ်ဆိုရင်ကျွန်တော်က 100k backup ကိုယူနေတိုင်းယူမယ်ဆိုလို့ရှိရင်9ရက်လောက်နေ backup ဒီ story ထဲမှာ backup file ပြီး900k လောက်ဖြစ်သွားမှာနော်သူကဒီအရန်မိုက်တွေ incremental backup နဲ့နောက်ပိုင်းကျတော့သွားတာဒီကြားထဲမှာကျွန်တော်ဖောက်ပြီးတော့ဒီနောက်3ရက်လောက်နေတော့ full backup ထပ်လုပ်ချင်တယ်ဆိုရင်ရတယ်ကိုယ့်အောင် menu full backup လုပ်လို့ရပါနော် okay ဒီ backup လုပ်တဲ့ပုံစံတွေ resolve လုပ်တဲ့ပုံစံတွေကျွန်တော်ကနောက် video မှာထပ်ပြီးတော့ပြသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နော်